Okay, အားလုံးမင်္ဂလာပါ။အဲကျွန်တော်မရင်းတော့ပါဟုတ်ရူရူလို့လည်းခေါ်ပါတယ်မိချောင်းလို့လည်းခေါ်ပါတယ်ဟုတ်အဲဒီ project ကြီးမတန်ခင်ပေါ့နော်ဒီညီမတွေမတွေ့ခင်ဟိုကကျွန်တော် No နေမဖြစ်နေပြီဟုတ်ကျွန်တော်ခရာတီသမားပေါ့နော်ဟိုကိုဟင်းရလို့ပဲအာဂသသမားပါဟုတ်ခရာတီဆော့တယ်ပြီးကြတော့ဟို2008 2009လောက်မှာကျွန်တော် K-pop ဆိုပြီးတော့စသတည်တာပေါ့နော်အဲဟိုကကျွန်တော်တိတ်ပြီးတော့ K-pop crazy အသိမရှိသေးဘူးအဲကျွန်မ K-pop ကိုကြည့်ပြီးတော့တို့ရဲ့အဲ K-pop idol တွေပါတယ်ကျွန်တော်အရန်စိတ်ဝင်စားပြီးတော့ကျွန်တော်ကြိုက်သွားကြိုက်သွားပြီးတော့တို့လိုဖြစ်ရှင်တဲ့အဲလို YouTube တွေပါတယ်တောင်းမလို့ကျွန်တော်တယောက်တည်းအကကျင်ပေါ့နော်ကာပြီးတော့နောက်ပိုင်း K-pop တွေနဲ့ဆက်သွယ်ရပြီးတော့ K-pop gathering တွေကျွန်တော် solo လိုက်ကြတယ်ပြီးတော့ဒီညီမတွေနဲ့ဆုံတယ်ပေါ့နော်အဲတော့ဟိုရေးဆက်အထူးစမ်းဆုံးလို့ပြောဟုတ်ကျွန်တော်ပေါင်ဆိုင်ရဝင်လာတမ်းပါတမ်းပါကျွန်내ဒီကိုရီးယားဟိုအချင်းချင်းနေဒါတိကြရတော့ကြာပြီပေါ့နော်ဒီနေစားလောက်ကမှာသူတို့စာဝင်ကလေးကျွန်တော်ကကြတော့ဒါဟို triplet ကအကိုရဲတော့ဟို K-pop gathering မှာကပူတော့နည်းမြန်မှန်တော့တက်မိတယ်ဒါပေမဲ့ဟိုလိုမျိုးအခင်ရောမဟုတ်ဘူးအဲ့လိုမြန်မြန်မှန်တော့တက်မိပါတော့ဒါပေမဲ့ဟိုအခင်ရောမဟုတ်ပါနဲ့ဒါဟိုနည်းနည်းတော့တိတယ်ဒါပေမဲ့အဘောင်ဘောင်အဘောင်ဘောင်မိဝိုင်းဘာကြောင့်လဲအဲအဲနောက်ပိုင်းကျတော့ဒီလိုမျိုးဟိုဒီအဖွဲ့တွေရောက်လာပါတော့ကျွန်တော်ကဟိုဒီမျိုးဟိုဒီကိုရီးယားသွားဖို့လူတွေဆိုရင်တည်းမှာကျွန်တော်ဒီထူးထူးခြားခြားပါတော့ထူးထူးခြားခြားပါပဲဒါကျွန်တော်ကကံပါလာပေါ့ဒီကျွန်တော်အရင်ကပြောခဲ့လို့ပဲဒါကျွန်တော်အရင်ကဆိုရင်တယောက်တည်းကတော့ solo ကတော့ဒီ team work တွေပါတယ်ပါကျွန်တော်တိတ်နားမလဲဒီအဖွဲ့တွေရောက်လာတော့မှကျွန်တော်အရင်ဝိုင်းနှိပ်ဆက်တော့ကျွန်တော်လည်းအဲ့လိုမမရဘူးမကကျင်လည်းကာဘောလာဘောလာဘာလဲစပါအင်းစပါဟောအဲ့လိုမျိုးဟို team work တွေပါတယ်နားလည်တာပေါ့နော်ကောင်းပါတယ်ဒါခုနကပြောလိုပဲကိုရီးယားတို့အကုန်လုံး dream တွေကဟိုငကိုရီးယားတည်းနှစ်သက်တည်းကဟိုကလာတာနှစ်လဲကြာပြီတေးဖို့လဲတေးဖို့လဲနေတာပြီနော်နော်အဲ့ဆိုတော့ဟိုကောက်ပါတယ်အကုန်လုံးကဟိုဟိုခုနကပြောလို့ပဲဒါဖျားပေးတဲ့ဒီဆိုတော့ပေါ့နော်ပြီးတော့ဟိုတီးလမ်းလျှောက်ရင်တီးကတုံတုံတုံနေတာကျွန်တော်ကပိုစီရနေလားရောင်းရောင်းတကယ်တုံလို့လေတကယ်ဆိုတော့တိုက်ခွန်းတော့ကစားရတယ်တော့ဒီမျိုးခါကော့ရင်ကော့ပြီးတော့တော့တီးကကောက်လုံးပဲအကေဆုံးပဲကျွန်တော်အဖွဲထဲမှာအကြီးဆုံးပဲလုံးဝပြောရရင်ပြောတာတစ်ဖက်လုံးပူချမ်းရအားကြရတယ်အကေဆုံးတယ်မမဘာဆိုရှောက်ကြီးစီပြန်ရောက်မှာဒါကစားပါဒီမေးခွန်းကတော့ဟိုအခုလောကတော့ fan တွေလည်းတော်တော်များများလာလာမေးကြတဲ့ချက်ပေါက်တွေမှာပါရောတော့ဘာလို့မပါလာလဲအဆောင်မှာတို့ကစီတာထွက်မှာကျွန်တော်ပါတင်ပြခုပိုးချက်လေးအဲဒီဟိုနေရာလေးအဲဒီလိုလိုခံရနေရရောအဲကျွန်တော်ပါရဲဆိုဆိုခုနေရာလုံးပါတာပေါ့နော်ဖန်ရဲတယ်ဒါပေမဲ့မနေ့ကကျွန်တော်မပါပါဘူးဘာလို့မပါလဲဆိုတော့ကျွန်တော် business ကိစ္စလေးပါတယ်ဒီ show ကိစ္စအကြောင်းသွားတက်ဆက်ရှိတယ်အဲကြောင့်မို့ဒီလက်ရှိကိုယ်ရဲ့ project မှာလည်းရှိမပါပြတာပါတော့အချိန်သေးပဲပြီးလိုက်တော့ဒါပေမဲ့ကျွန်တော်အဖွဲ့တွေကထွက်လိုက်တာမဟုတ်ပါဘူးပြီးရင်တကယ်လို့ကျွန်တော်အချိန်နေတိုင်းအချိန်နေရှိတိုင်းဟိုနောက် project တွေအတိတ်မှာဟိုပါပြမှာပါဟုတ်ကဲ့ကျေးဇူးတော်ပါเนาะကျေးဇူးတော်ပါအောင်ဒီတော့သားစင်နေကြတယ်ဘူးပါယူပါလားတော့စကားမတက်လို့ပြောရတယ်ကျွာတော့ဘောတော့စိတ်ကလည်းရေခဲတော့လို့သူတော့ဘူးပြောရတယ်မဟုတ်ပါတော့ကြွယ်နော်ဘတူတော်တန်စင်နေကြပိတ်တဲ့ကောင်းတော့နော်ကျွန်တော်ဒီကနေပြီးတော့ကောက်တာလည်းပြူပါတယ်ဘတူကာရောက်ပါချင်တယ်ကျားရမှာတကယ်လို့ချင်မှာဝင်ရလို့ရှိစီတော့ကကြားလာတယ်ဆိုဆန်းတော့တဲ့တဲမှာတကယ်လို့အမားတကယ်လို့အမားရွေးနေပြီပါခဲ့ရှိတော့လေမိတာစိတ်လေးနဲ့ကျွန်တော်တို့ဖယ်ဆက်ခွေရတယ်ရေဦးရေဦးနော်ဟုတ်ပြီးတော့ဟိုတော့တစ်ဖက်လုံးကိုစားပါတော့ကျွန်တော်ကပဲဒီ project ကြီးကိုစားကျွန်တော်ကပဲဟိုအကုန်လုံးကျေးဇူးတင်ပါတယ်လို့ဒီချက်အများကြီးတဲ့ဒီငယ်ဆုံးကတော့ကျွန်တော်ကိုစားကိုစားပြီဟို project ကြီးကိုစားပါတော့နောက်ထပ် project ကြီးမှာလည်းကျွန်တော်ပြန်တော့အောင်ပါပါလို့အဲ့တော့ဒီကိုရီးယားဒီတစ်ဖက်လုံးဟိုနောက်ထပ်အများကြီးအများကြီးဆက်ပြီးတော့ support ပေးကြပါဦးတော့ဟုတ်ကဲ့ဟာခပ်ပြန်ချင်ပြီတော့ဒီရော်လေကွာမင်းတို့လူမှုရေးသားပဲ
ပန်းအောင်အထိခုန်ကန်ရအောင်တေးဥကားကြည့်နေမြတ်မနေလားShut up.